လူကံပုဂ္ဂိုလ်တွေကြွလာပြီဆိုလို့ရှိရင်ပြီးတော့ယဉ်ကျေးမှုပေါ့ဒီယဉ်ကျေးမှုတွေကဘုန်းကြီးတို့မြန်မာနိုင်ငံမှာတော့ဒီနေ့အစ်ရှိနေပါသေးတယ်နော်ဘုရားရှင်ချမ်းမှာပိတ်သွားတော်မူတဲ့ယဉ်ကျေးမှုပဲလူကံပုဂ္ဂိုလ်တွေမိမိအင်ကိုကြွလာပြီဆိုရင်တော့ရှေ့ရခေယဉ်ကျေးမှုအရာကတော့ဘုန်းကြီးတို့ဖဏမစီရဘူးယူရရရရဟန်းတန်ခါမြတ်ကြွပြီဆိုရင်ဘုရားရှင်ကဖဏမစီရဘူးရှင
ကျင်းရဲ့လူမြင်လူလောကမှာပဲပြန်ပြီးလူမြင်ရတဲ့အခါသို့မဟုတ်နတ်ပြည်နတ်လောကမှာနတ်သားပြည်ရတဲ့ဘယ်ထားတော့ထိုးဖုံဘုံအတိမှာလူချမ်းသာနတ်ချမ်းသာတွေကိုသုံးဆောင်ခံစားလို့တဲ့စိတ်ဓာတ်မရှိပဲမဲချမ်းသာဖူချမ်းသာနိဗ္ဗာန်ချမ်းသာဆိုတဲ့ဒီချမ်းသာဒုက္ခအဒီကောသုံးဆောင်ခံစားခြင်းနဲ့စိတ်ဓာတ်တွေရှိအောင်မလုပ်ရမလဲဒီဘဝကနေပြီးတော့မျိုးစည်လေးတွေယူသွားဖို့လိုတယ်နော
ကျွင်းကြံသမျှတတ္တဝါပေါင်းတို့အားလကောမြအမြဝိဝေပါဤထိုတတ္တဝါတို့သည်တပိတောတို့နှင့်ထတုထမျှကုသိုလ်ကောင်းမှုဤဘောဘကကိုအမြရရွေကိုစိတ်နှံပြချမ်းသာကြသည်ဖြစ်ကြပါစေသော